ကျေးဇူးတော်ရှင်အကမဟာပန္နိတမဟုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးပေါ်တွင်26ရက်3လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒုံမိတ်တော်ကြောင့်မိစ္ဆာဒိဋ္ဌိဖြစ်ပုံတရားတော်မိစ္ဆာဒိဋ္ဌိဥမှန်ပါရတာမဆုံးလို့မိစ္ဆာဒိဋ္ဌိဥမှန်ပါရသင်္ကန်းနဲ့ဉာဏ်လေးနဲ့မိစ္ဆာဒိဋ္ဌိပါအဲ့ဒါဒီမိစ္ဆာဒိဋ္ဌိဖြစ်ခြင်းကြောင့်မိတ်တော်ဆိုတဲ့ဒီကမကောင်းတဲ့မိစ္ဆာရရှိသမှုသိသမှုမကောင်းတဲ့နဲ့မိစ္ဆာဒိဋ္ဌိကဝါရတိလို့ခေါ်တယ်မှတ်သိသမှုမကောင်းလို့ရှိရင်မိစ္ဆာဒိဋ္ဌိကသွားကောင်းတယ်လည်းမိစ္ဆာဒိဋ္ဌိကသွားသည်မှတ်ရဟောဒါရမိစ္ဆာတန်ကပေါင်းတယ်ဆိုလို့ရှိရင်ပေါင်းတယ်လို့ရှိရင်မိစ္ဆာဒိဋ္ဌိဘက်ကိုသူပြောတယ်နဲ့သူ့ယူဝါဒသူ့အလေးချင်းဒီလိုလိုက်ပြီးကြလားခေါ်ရသည်မိစ္ဆာဒိဋ္ဌိဖြစ်ခြင်းကြောင့်မှာပါပမိစ္ဆာနဲ့ပေါင်းလို့ပဲမိစ္ဆာဒိဋ္ဌိဖြစ်တာအဲပေါင်းမှရင်လည်းအမှားရမိစ္ဆာဒိဋ္ဌိဖြစ်တယ်လို့မှတ်ရပေါင်းမှရင်လည်းပါဖြစ်ဘယ်မှာတော့ဆောက်ကြည့်တော့ဘုံတော်ဆိုတာနဲ့ဆင်းရဲနဲ့ပေါင်းတာနဲ့မိစ္ဆာဒိဋ္ဌိတော်တော်လုံးဖြစ်သွားဆင်းရဲနဲ့တော့တန်းကြီးလုံးဘုံတော်ဆိုတဲ့ပုဂ္ဂိုလ်ကဆင်းရဲမှာဝမို့ခံနေဒါခါကြလို့ရှိရင်သူကတရားဟောသူကဘာလို့နေဒီကနေ့သောကောင်းပြီးတာဒီကနေ့မှကျင်းရတယ်သူပြောကြလို့ပြောတာရင်လို့ပါဒီကျင်းလို့နေဒီကနေ့သောကောင်းတဲ့ကျင်းဘာမှသိကြမရှိဘူးအပြစ်မရှိဘူးသူလောက်ထားတဲ့ဖြစ်တယ်ဒီကနေ့သောကအကုန်ဖြစ်ဖြစ်တာလေဒီလိုတောင်းရတာနဲ့လည်းသင်္နေကတဏှိဒီလုံးမှာကအဘာယတောင်းဝန်လူတောက်သူများလုံးစုံတတ်ချက်ပြတ်မှကြသင်္နေပေါင်းရတာနဲ့လည်းတဏှိလုံးဖြစ်သွားအဲ့ဒီမှာဆံအလောင်းကတဏှိတော့ပြတ်ပြီးတော့လုံးကိုမရှိတော့ဘူးသင်္နေကတော့မိစ္ဆာဒိဋ္ဌိဖြစ်သွားကုန်ပြီဘာလို့တတ်တယ်ပြည့်မရှိအဘဒိတာလည်းကြည့်လို့ပြင်းရှိသတ္တဒိတာလည်းကြည့်လို့ပြင်းရှိဘူးဒီကံလည်းနဲ့သောကံလည်းသောကံလည်းသွားဒီကနေ့ပြန်နေပြီးတာဒီကနေ့တော့ကောင်းဖို့ပဲဒီလိုရေးကြည့်တယ်ဆိုတော့အာသံကံလည်းတုံးချက်ပြီးကြလားအာသံကံတစ်ခုတော့တန်တစ်ခုတော့နားရတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဒီမှာတော့တဲ့ပုဂ္ဂိုလ်တွေကလည်းဒါကိုဆရာတော်ကခတ်ပြောနေရသိတာပဲနော်ဒီကနေ့ပြင်ရတာပဲအဲ့ဒီလိုဒီလောက်တော့တန်းပြနေတယ်ကွာမိစ္ဆာဒိဋ္ဌိဖြစ်လို့ကျန်တာကျန်တာအဲ့ဒီဆံမယူတာမင်းကြီးဖြစ်ဇဘောကဒီသံဃာ့ဆက်ဆရာတိုင်းကမင်းမဆင်းရဘွားအဲ့ဒါနဲ့ပညာလေးရတယ်ပါတာနဲ့အနာရမဘာနဲ့ဒီလိုကောင်းတဲ့တောင်းဒီသိက္ခာမဘောကွာဒီတိုင်းကြီးပြန်ပြောပါဦးတိုင်းကြီးလုံးကြီးသုံးတတ်တော့နဲ့ပေါင်းပြီးကြတယ်လုံးစုံကုန်ဒီကဝန်ကြီးရောတဏှိတိသားရောမိစ္ဆာဒိဋ္ဌိဖြစ်ကုန်ပြီဒီလိုကြတဲ့ဒီတိုင်းတွေနဲ့အထာလမ်းနာရဇမကြီးဆန်းလာပြီးကြတာတရားဓမ္မတွေဟောပြီးတော့မှသမာဓိပြန်ဖြစ်သွားတယ်လို့ဆိုတော့ကိုယ်အပေါင်းတင်တယ်လို့ဆိုတော့မသိကြဘူးသိတယ်အဲဒါမိစ္ဆာဒိဋ္ဌိဖြစ်ခြင်းကြောင့်ဒီဝတ္ထုကိုထောက်တဲ့ပြင်လေဒီမဲ့ကောင်းတဲ့ရတယ်သိုးတဲ့တက်ကိုတော့ဝင်လာတယ်လို့ဆိုလို့ရှိရင်အမှန်ထုတ်တဲ့ဆက်ရတယ်။ဒါကြောင့်တော့ဘယ်မင်းကဒီကိုမင်းကဘာမှပြင်းဆိုဆိုတာနဲ့ပဲဒါရသမီးတွေကမင်းကလမ်းဆုံးပြီးကြတာပြင်းမရှိဘူးလို့အခုတလောက်တာတွေပြင်းမရှိဘူးလို့ယူတော့နေတယ်လေ။ဒီပါတော့ပြိဿံလေးတွေပြင်းချင်းမေရဏမေရရှင်လေဒီကမှာသာဓမ္မကလည်း
ပြောကြတယ်ဆိုပြီးဒီကလာသူတို့ဘောကပြည့်ပြရတာပဲဒါအပြည့်မရှိပါဘူးဆိုတော့အင်းရပန်းတဲ့ဗရမပန်းတဲ့ဒီပန်းတဲ့လို့ဒါအပြည့်မရှိဘူးပြည့်စုံတာဆိုအပြည့်မရှိဘူးလို့ဒီလိုပြောနေတာလေပန်းတဲ့ကလာတာပဲလို့မအောင်လို့မှတ်ရအခုပန်းတဲ့လို့ပဲဒါဖြစ်နေတယ်မိစ္ဆာရိဖြစ်နေတယ်ဆိုတာကတော့ဒီနိုင်ငံမှာမိဘနဲ့ပေါင်းတဲ့ဒီမိဘနယ်ထဲမှာသူမျိုးပွားပြီးကြလာရတဲ့အတွက်သူ့လူကိုဘယ်မိဘကြီးတဲ့ကြီးပါမှန်တယ်ဆိုပြီးမိဘနဲ့ပေါင်းတဲ့မိစ္ဆာကနာရနဲ့ပေါင်းတဲ့ဒီဦးနေဒီမိစ္ဆာရိဖြစ်မှာလေကျော်လုံးပြီးဓမ္မရိတဲ့ဆိုမရနိုင်တယ်ဒီလိုအဲ့ဒါကြည့်လို့ရှိရင်ပြန်တဲ့ဆက်ဆံရကြည့်ရင်ဘောင်းစင်းဆိုရတယ်ကိုယ်ဘာမှမသိဘူးနော်။ဘောင်းလုံးကလည်းမောင်းတယ်ဒါဖြစ်တယ်ကွာ။မိစ္ဆာရိဖြစ်တယ်ဆိုတော့ခဏဝတ္ထုထောက်ကြည့်တာဘောင်းတင်တယ်ဆိုတာမသိကြဘူး။အဲဒီကရုဏာငယ်လေးကဒါမျိုးတွေမှားတယ်။ဒီမျိုးကလည်းပေါင်းကြည့်။သက်တမေရမိတ်ဆွေတွေနဲ့ပေါင်းကြည့်။ဒီလိုနဲ့တွေ့ကြည့်ကြတာလေဟာပေါင်းတင်တယ်လို့ဆိုရင်လည်းဒီလောကမှာလည်းကြားတယ်သင်ကြားဘူးအဲဒီကလေးတွေမိုက်ကတကယ်ပေါင်းပြီးနေနဲ့စေတာမျိုးတွေကတခါတော့မိုက်ကပါသွားလိုက်မယ်ဆိုရင်မင်းတို့သိတဲ့စံကြရတာဒီမောင်းနေရှိတယ်အဲ့ဒါပေါင်းခြင်းကဘယ်တော့တော့မှဆိုလို့အဲဒီမှာမင်းတို့ဘောင်းတဲ့မြတ်စွာဘုရားကအနည်းဆုံးသိပြီးတယ်ဆိုလို့ရှိရင်လည်းအမှန်ပဲလို့ပြောကြရတယ်။အင်္ဂါရံကအပေါင်းတင်တယ်လို့လည်းမြတ်စွာဘုရားကိုဘာလို့ဆိုတော့မှန်ပါပဲလို့ပဲယုံကြည်ရ။အဲ့ဒါကိုကြည့်ရတယ်ကမ္မဘောင်းတင်မှာဒီကရမြတ်စွာဘုရားတော်ပြီးမတော်မရတာတွေအသိမရှိဘူး။ဒီလိုဆိုတော့ပြင်းစီလို့ပြောကြတာဦးနဲ့လက်တယ်လည်းမရှိဘူး။အဲဒီတော့ဖြစ်သွားတာလည်းသူမျိုးရပါလာတာလည်းမဟုတ်ဘူးလေဒီလိုတောင်မှအပေါင်းတင်လည်းဖြစ်တာ။အဲဒီလိုဆင်းနေမှာ။ဒီမှာဆိုအမေရိကအင်းကြတယ်လို့မင်းကမဟာမေရမတာတူအယူနဲ့ရှိကြတယ်မရှိဘူး။သိသမဏပေါင်းတင်ရတာနဲ့လည်းကိုယ်ကတခါရမိစ္ဆာရိပဲသွားအပေါင်းတင်တတ်တဲ့ဆရာဦးမယ်ဒီမှာဒီကံတဲ့ကနေနေကြတဲ့ဓမ္မရကစုပါတော်တာတွေမဟုတ်ဘူးမရှိဘူးဘာပါကြောင့်လို့ဆိုဘောင်းတင်လို့ဘောင်းတင်လို့မိစ္ဆာရိဖြစ်သွားတာဒီဆိုလို့ရှိရင်မှန်တယ်လို့ဆိုလို့ဒီကမိစ္ဆာရိဖြစ်တဲ့ကြောင့်မှာဘောင်းတင်တဲ့တဘာပါဝင်လို့ဘုရားဟောတော်မူတာဟာအမှန်မှန်ဘူးအပေါင်းတင်ပါလေအမှန်တန်ရေးကြည့်တယ်ဆိုတော့ဘယ်လိုကြောင့်ရေးကြည့်တာလဲမလို့ဆိုလို့ရှိရင်မိစ္ဆာရိဆိုတာကသံဃာမှာမျက်နှာဆုံးဘယ်လိုရတာမဆက်နိုင်ဘူးတရားတစ်ခုအဲ့ဒါသူ့တင်လို့ပါတာမဟုတ်ပါဘူးအပေါင်းတင်ကြောင့်ဖြစ်တာမျက်နှာဆုံးအလုပ်တစ်ခုပေါ့အပေါင်းတင်ကြောင့်ဖြစ်တယ်ရတယ်ဆိုမောင်းတယ်မနာဘူးအဲ့ဒါများသောအားဖြင့်သူ့ဆောင်ကြရတယ်လေမဟုတ်ဘူး။ဒါကြရင်လည်းငါကြောက်ကြရရင်ကြောက်ပါတော့ရှိတယ်မင်းကအင်းကြောက်မင်းကပါတော့ရှိတယ်။တန်လို့သိရတာမဆိုးနဲ့။တန်ကောင်းလို့သူတို့ဖြစ်သွားကြတယ်ဘုရားလာတာကတွေ့ရ။ရတယ်မဟုတ်ပါဘူး။အပေါင်းတင်အောင်ဖြစ်တယ်။တန်ရတာဒါမဆိုင်ပါဘူး။တန်ရတယ်။တန်ရမိုးရတာဘုရားရဲ့ဒီကမှာမောတိကရာလာလို့ရှိရင်ကံပေါ့ကွာဟုတ်ကဲ့ဘူးကြီးလာတော့ပေါင်းတင်ရတယ်နဲ့ဖြစ်သွားတာကျတော့ကံလို့ဆိုတယ်အဲ့ဒါကံကောင်းမှုမိစ္ဆာရိရောက်သွားတယ်ဒီလိုမျိုးပါနဲ့နော်ဒီပေါင်းတင်ရဖြစ်တယ်ဒီဆရာပေါင်းတင်ဆက်ဆံအင်းကလဲလို့တာလေတွေ့ရတာလို့မှတ်ရမှာလေဒါဖြင့်မိစ္ဆာရိဆိုတာမောင်းတယ်ဘယ်ကလာတာလဲပေါင်းတင်မှာလာတာလို့မှတ်ရဒီလိုကမှဒီကဒါတုတ်ညာအဲ့ဒါဒုက္ခရတဲ့ခါလဲ
ဆုံးကဆုံးတော့ဆိုလို့အပေါင်းဆုံးလက်တယ်လို့ဥပအောင်ဆိုလိုက်ဒီမှာဆင်းရဲကြတာလည်းနေကြမှာမဆိုးနေမဆိုးတဲ့ငန်းကြီးတနာဖြစ်သွားရတယ်ဆိုတာအမှားတယ်ဘာလို့တော့ဘာလို့လဲဘာလို့ကြတာလဲငါတို့အင်းရှိဘူးဒီလိုမျိုးလိုက်တယ်ဒီလိုပဲလိုက်တဲ့အခါကျတော့ဒီပြိတ္တိကပါကံကပါလာလားခုမှဖောက်ပြန်သွားတာလားမေးကြည့်တယ်မှာခုမှဖောက်ပြန်သွားတာကိုမေးကြည့်လိုက်ရင်ရှင်းတယ်ခုမှဖောက်ပြန်သွားတယ်ဆိုတော့ဒီကတက်လာအဲ့ဒီဆိုတဲ့ပုဂ္ဂိုလ်ကလည်းလည်းရှင်းတာဘောင်းကျန်တက်တာမိစ္ဆာကြီးတွေ့ရတာပဲဆိုတော့ရှင်းလိုက်ဘောင်းလို့တော့အပေါင်းဆုံးကမိစ္ဆာကြီးဖြစ်တယ်ဆိုတော့တမန်တော်ဉာဏ်နဲ့တော့မဆုံးရဒီဘက်ကကျော်သွားတော့နိုင်တယ်လို့မောင်းတယ်ဘုရားကမပါတော့ဘူးအပေါင်းဆုံးကဉာဏ်ဆုံးတော့သုံးရတဲ့အခါကျတော့ရှင်ကျန်တဲ့ဆင်ရရပါတော့မကိုမလဲပါဘူးဒါပေမဲ့အပေါင်းဆုံးကြီးသံရတတ်ပြီးရဥမဲ့မသေးဘူးပေါ့အကုန်ကူးဆက်လာတာပဲဒါကဥမဲ့ပြောကြတာလို့ဆိုရင်ဥစ္စာတန်တန်ရောအချိုးပဲတန်ရောဥစ္စာတန်ချိုးတာအဲ့ဒီနေရာကဓမ္မတို့ပြောတဲ့တတ်ပြီးကြတာနေစင်းတယ်ပြောဆက်ပြီးကြလားဒီလိုပြောလာလို့ရှင်ဟာအဲ့ဒီလိုတန်ရောထားတယ်လားဒီမှာဒီကောင်းကြောင့်ထားရတာရှင်ဦးမယ်သင်ကြားတာဒီကောင်းကြောင့်ဟုတ်လားဘာကြောင့်အဲ့ဒီအဝိညာဉ်ကတက်တယ်ကမှအပေါင်းကောင်းရလို့ရှင်ဆရာကထားရတယ်ဆိုတော့အဲ့ဒါတာဝန်နဲ့ကအတက်ရှိတဲ့ပုဂ္ဂိုလ်ကျတော့အမှားသိလားသိရတယ်ဒါမျိုးရတဲ့ဒီဝါရဆိုတဲ့အခါကျတော့တောင်းတကြောင့်လည်းကြောင်းနှဲပြီးကြတာသွားတယ်ဒါရှိတယ်ပေါ့ဒါရှိတယ်အဲ့ဒါတန်လို့ဆိုကြမလားလို့ပြောလို့ရှိရင်တန်ပါတန်လို့ဘောင်းကံပေါ်မှာမြူပြီးကြရနေတယ်လို့ဆိုနိုင်မလားအဲ့ဒီကံမှာထားတဲ့ကလေးတွေကဒီလိုလမ်းဆက်လို့ရအကျဉ်းချဆက်လို့မရတယ်မရှိဘူးအရင်ကြရတယ်ဘာကြောင့်လဲဆိုရင်ဒီကံကပေါင်းတယ်သူ့ဆရာပေါင်းတယ်ဆရာယူရတာတွေလိုက်ပြီးဆရာနဲ့ပေါင်းရတာဆရာနဲ့ပဲဆရာနဲ့ဒီတက်ဆုံးပေါင်းတယ်လေသက်တာဒုက္ခလို့ရတာတော့ကံမကောင်းဆုံးမဆုံးဆွဲရလို့ရှင်းလို့ဘုရားဘုရားကမြန်မာလူမျိုးကသိကျန်းဖို့ပဲဆိုတော့ဒီကံကံနဲ့ဒီတော့အမှားရတဲ့နေရတဲ့မိုးဖွာလာတာပဲဘုရားနဲ့ကျမ်းတောင်ကြမှာမဟုတ်ဖြစ်တယ်လို့မရှိဘူးအဲ့ဒါနဲ့လည်းလည်းအမှားရတဲ့နေရတဲ့ဒါမှကံနဲ့ပြစ်ရတယ်ဒီကံနဲ့လိုက်တာလို့ဖြစ်ပါတယ်ဒါရတော့ကံနဲ့ဆိုင်ရဲ့ဒါနဲ့ဆိုင်ဘာမှမဆိုင်ကြတယ်ဆိုတော့ဟုတ်ကြအဲ့ဒါကိုအပေါင်းတန်းကတရားနဲ့မိတ်တာပါပမိတ်တာမျိုးရှိတယ်တရားနဲ့မိတ်တာနဲ့ပေါင်းနေတော့လေမိတ်တာလေးကသမာဓိကဟောဟုတ်ကဲ့အာနပါပမိတ်တာနဲ့မကောင်းတဲ့ရုံမှာတဲ့ပုဂ္ဂိုလ်နဲ့ပေါင်းပြန်လို့ရှိရင်သမာဓိကကိုဥမေမိတ်တာလေးကဒီတယ်ဒီကမျိုးတွေကနတ်ကိုပြောတာမဟုတ်ပါဘူးနန်းတချို့ကဒီကအပေါင်းဆုံးနဲ့ပတ်သက်ပြီးကာမစီပါးကိုဆောင်ရတယ်လို့များလို့အသက်ရှင်နေဖြစ်တာနဲ့မဟုတ်ဘူးရံမှုကြီးကြတော့နတ်ဘုရားဖြစ်နေတယ်ကောမရှိဘူး။ဒါကိုကြတော့တော့သုံးတယ်ဘယ်လိုသုံးရတယ်နဲ့ဖြစ်သွားတာကိုဒါပြောပြသုံးမှုတတ်တယ်ဆိုလို့ရှိရင်ဘယ်မှာလဲမဟုတ်ဘူးကိုယ်ပေါ်လည်းပါခြင်းချင်းဖြစ်ပြီးကြတာဒီနဲ့ပေါင်းနေရတော့ကိုအဲ့ဒါသူ့ဘက်ကိုရေးနေတာဒီလိုကြတာသွားတယ်ရောမရှိဘူး။ဒါလည်းဒါနဲ့ဆိုရင်လည်းကြီးမားပေါင်းတဲ့ဖြစ်တယ်လို့ဆိုကြတာ။ဘောကြရတယ်ဘုရားနဲ့အဲ့ဒီကိုယ်ပဲမျိုးဘုံဘုံမှန်ဘောလို့ကိုယ်ပဲအသက်ရှင်နေကိုယ်ပဲပါတယ်သူကြီးဟာနောက်မှဖြစ်တ
내가 봐라 혼자 뭐 그거 진짜 짱거 진짜 짱거는 그거 용기 그거 고자 그거 아탈을 주예 그거지 정말 봐라라 그만 쳤다라라 여기 라는 자를 주라 그만 쳤다 내가 봐라 뭐 봐봐요အဲ့ဒါကိုကြီးနာသက်သွားတာကြည့်ကြည့်အမှားတွေမှားရမှာအပေါင်းဆုံးပဲဒီကတရားကြောင်းရှိသေးတယ်အပေါင်းဆုံးဒီဘက်ကိုသွားရှိတယ်မိစ္ဆာရဲ့မိစ္ဆာဝိသုဒ္ဓကမှဖြစ်တယ်သွားရှိတယ်ဒီကြောလုံးသွားဖို့ရတယ်ဝင်လို့ဆိုရင်တော်ကြပြန်ပြီးကြတာသက်သွားဖို့ရတယ်အမှန်တမ်းနဲ့မထွက်မကနိုင်ဘူးဒါကြောင့်အပေါင်းတိုင်းကိုလည်းရှိပြီးကြတာပေါင်းမှာကိုယ်ကမပါလို့ရှိရင်ဒီမှာဒီမှာလမ်းဆုံးပြီးကြတာဒီမှာအတူကြီးတော့ရှိမိတ်ဆွေတွေကပြောတာရှိမိတ်ဆွေတွေကမျိုးလုံးဆောင်မိတ်ဆွေတွေကကိုယ်ပဲလာလိုက်ပြီးကြတာသူလက်ထားတော့ဘောကြတယ်ဖြစ်တယ်ဟုတ်ဘူးလားဖြစ်တော့မိစ္ဆာလေးကြီးကတခြားကလာတော့မဟုတ်ပါဘူးလို့ဦးမျိုးဆိုတောင်းတတက်တက်ကလာဟုတ်ကြမိစ္ဆာလေးကြီးကလာတယ်ဘန်းဘန်းတဲ့ကလာပြီဒီကနေ့ကြည့်ပါနဲ့ဆဲရတဲ့နဲ့ရှင်းထားတာဒီကလေးကြာဒီလေးကဆဲတာဟုတ်ဘူးလားဒီကလေးကလည်းဒီကအရင်ပဲတတိယကြလို့ရှိရင်ရုံးရုံးနဲ့တန်ကြီးပလန်ကြီးပုံပြီးကြတာလာတာမင်းတို့မရှိဘူးဒီကောင်ကဘယ်လိုမှပေါင်းလို့ဘယ်တန်ဆက်လာတယ်ဆိုတာမင်းတို့ကအကုန်သက်ခံဟုတ်လားအဲ့ဒါကိုပေါင်းတဲ့ကြောင့်တက်တဲ့ပြရတယ်ဒီလိုဆိုလို့ရှိရင်လဲလားပေါင်းတဲ့ဟာမဟုတ်ဘူးသူ့ရည်ရှိတာပေါ့ကျန်တဲ့မိစ္ဆာကြီးဖြစ်ခြင်းကြောင့်ပဲလို့ဟောကိုမှတ်ရမှာပဲဒါကပေါင်းတဲ့ဆိုတာဒါတော့လို့လိုက်တာကြတော့ဘုရားစိတ်ထဲစိတ်နေတယ်ဟောကြားဟုတ်လားဒါတော့စိတ်ထဲစိတ်နေတယ်ဟောကြားအဲ့ဒီစိတ်ထဲစိတ်နေဟောကြားပြီးဒီမှာသင်စိတ်ထဲစိတ်နေကြသူလောက်ကြလို့ရှိပြီးအမှန်သားသိကြတာဒီလောက်ကြနေရှိတယ်ဒီမှာနာမည်နဲ့ဆန်းတာနေတဲ့ပုဂ္ဂိုလ်ဆရာတရားဓမ္မလို့ဒုက္ခရဓမ္မလို့သူဆန်းတာဒီနေ့လည်းငါလည်းဒီလိုပဲသင်ကြတာပဲငါတော့မအောင်လုံးမပဲဆိုလို့ရှိရင်သူနဲ့ပတ်သက်သူကြတာပြက်လာတာဟုတ်ဟုတ်ကြအပေါင်းတဲ့လူကားလို့ဆိုရင်မိစ္ဆာဝိသုဒ္ဓကိုမိစ္ဆာတွေးနေနေတဲ့တရားတွေမှာမောင်ကိုပါဝင်ဖို့ပေါ့။ဒါပြောတဲ့ကိုယ်နဲ့ကြီးကမိစ္ဆာဝိသုဒ္ဓကိုရှင်းပြန်ပြပါလို့ခေါ်လာတာ။သမဘာဖြစ်တယ်နော်။မိစ္ဆာဝိသုဒ္ဓကိုကြည့်ရတယ်မရှိဘူးလို့ဘုန်းကြီးတို့စရတဲ့ကဟောတယ်။မိစ္ဆာဝိသုဒ္ဓကဒီမိစ္ဆာဝိသုဒ္ဓမျိုးဖြစ်တယ်လို့ရှိရင်တဘာဝကံကြီးကြောင့်မှဘာဝကံကြီးပေါ်ကြတယ်ဘာဝကဉာဏ်မှာဒုက္ခရမရှိဘူးတွေကအလုံးစုံကိုအောက်ပါချပြီးလောင်းလို့ခါတိုင်းဖြစ်တယ်ဘာသာဆက်ကြတာမှာဒီဝိပဿနာကလည်းအဲဒါလို့ဆိုတော့ဒီကနေ့ကကံကမိစ္ဆာလေးကြီးအကြည့်ရှိတယ်ဒါကဟောသုတတကံဖတ်တကံတဏှာသင်္ခါရကံရာဇဝိဉ္ဇံဝိတ္တကံသံဃာတတကံဆိုတဲ့ကံ၅ပါးရှိတယ်တက္ကံဆို၅ပါးနော်အဲ့ဒီ၅ပါးကိုကြည့်ပြီးအပေါင်းကမှလို့ရှိရတဲ့မိစ္ဆာလေးရှိတာနော်ဟုတ်ကြတယ်ဒီလိုမျိုးတရားနည်းနဲ့တာပြီးခါရပြဆရာဓမ္မဆရာဘုရားဆရာနဲ့တောင်းမှတခါတည်းဒီစက်မေးရတာဒီတိုင်းနဲ့သွားတော့ကလားလို့မေးဒီတိုင်းသွားတာပဲဆိုတော့တုတ်ကကြုံလို့အလုံးစုံကြုံပြရရမယ်ဆိုမှသိဆင်းရဆိုမှအားကိုးတာမလာဘူးသိဆင်းရအားကိုးရဆက်နေဖို့အားကိုးဖြစ်တဲ့ဒီမှာမြောက်တယ်မြောက်ပူတယ်မြောက်ရမလက္ခဏာတွေကအားကိုးဆိုတော့ဒီလိုလိုတွေကအားကိုးမိမိကမကိုယ်ဆင်းရအားကိုးတာဒီကဘာမှမလုပ်ဘူးဒါအားကိုးထားတယ်ဆိုရင်တော့
Jangan pada terjamah, lisan pada terjamah. Alamat dari juga kita di sana macam apa? Sama, komisari yang bola, ini ada yang besar. Kalau berbicara mana berkenaan marah berkenaan, ada yang luar lah, ni apa cara berkuri lalu tak kuat. Ni apa cara berkuri? Orang kenal, kan? Pandang alat ajar ini. Pandang ini dari itu muka ini, sisi menggol cermin itu sampai. Pandang ini yang ada maksudnya. Kurang dulu, kurang sama. Orang orang dah buat solusi. Pandang mana langsung. Kurang sangat betul kalau kurang yang sini kalau ni mah kurang. Mungkin dia bangsa mana langsung. Saja. Orang ni mah, kalau wujud itu saja, kau ada. Kalau wujud saja, ada kau itu sesuatu. Jangan bangsa dia, macam mana? Ini bangsa ada solusi itu kira ini bangsa ada dulu ada hotel itu sendiri saja ini capai. Orang sama betul, macam betul. Kalau ini mah kamu ni ramai ni dah terjadi. Bangsa betul jangan tergoda. Dan ada udah Amerika masih ada. Ada apa? Kita ada sejarah. Komen, kucing, kucing sama, komen dengan ibu yang kita jadi yang ada. Betul. Kita ada zaman kita jadi siapa? Ini bangsa yang apa? Betul ada zaman bangsa, zaman apa? Ini. Jangan bangun saya bila di dalam suara itu macam itu. Orang bangun ada juga orang ada. Yang mereka juga tidak ada tahu. Mana mana, jadi orang tahu. Cuma mulut saya, dia tahu. Nah legenda, kalau juga mulut dia. Kalau juga itu mari siap. Kalau juga ada bukan baru orang saya sama ujung. Kalau juga ada saya dengar saya ni dah, kau tahu saya juga juga. Ada batu juga para lalu jaga itu dah. Sejarah negara juga sama itu saja. Jadi orang baru saya juga, saya masuknya juga, dia betul macam apa saja. Itu jangan balar itu, orang bangsa yang bukan asal. Saja. Orang dia bukan asal, itu tengok. Jangan rasa berang, belajar kalau berang sekarang. Orang ini haji, kalau jangan bangsa nak. Sudah kerja dia. Mesti bekerja, mesti pakai dia. Betul bekerja. Itu bangsa jaga juga lah. Jangan. Sebenarnya berada pada orang jaga. Orang bangsa ni. Itu berada. Bangsa. Sudah. Orang itu juga bangsa. Bangsa itu. Mula bama lelu, sudah terjadi.
Segera kan dalam mereka dulu dijualnya menabur toko. Sepanjang yang mereka di sini mereka menjadi menjadi kalau mereka ini bermuda toko cara, baru mereka sini. Nah, juga sih. Segera secara, secara itu yang mereka ini tamu lagi. Kita juga tidak. Dulu dia mana cara dengan cara cara dengan abang dan malu itu juga dia yang bawa surat itu sama saja amal jasa juga dia orang abang dan juga dia suku ni ya saya itu juga ada itu orang nak orang ni Kalau jauh ada bangkang ni, ada yang waras yang berjalan bangkang ni, ada yang tidak berjalan, bukan kata kurang kan? Kamu belum kasih barang, barang juga. Ini bangkang. Saja, dia saya tu saja. Saya mesti, bukan ada. Mesti ada semua. Itu mesti ada. Dan ini juga. Kau tahu lah. Ada tu, bangkang saja. Jadi, bangkang. Saja. Ya. Mana bangkang? Lalu ini ada lagi. Yang itu ini bangkang ada. Lalu ada lagi juga. Mana bangkang dah sudah. Mereka tu. Jadi, mereka tu jadi. Mereka ni dia saya dia kalau mana ni ada berapa? Nampak ni siapa? Ini siapa? Siapa ni? Dia ada ini. Dia kamu dia ada dia apa ni? Kalau apa ni? Cuma ada ni. Sudah ada apa ni? Dia dia. Kau kan ada dia ada. Kau kan ada. Mana kan ada dia ni? Jadi mana ada. Kau ada dia sana. Kau ada ni jadi ni ada tu jadi. Tadi kau ni dah. Kami ada marna nukri. Hari muka dia ni semai melura di saudara. Ini mesti lesin, lepas lesin, jadi punya. Wajah. Jadi kita leran, jadi nak kita leran, beriwa beran ini dong. Wajah. Kalau orang mana kalau selesin, bahasa thare sudah terwujud. Bahasa apa? Beran ini dah thara. Kalau orang kau dah berjuang, kau dah balik. Beran ini bersab. Kau sendiri bersab dah. Beran ini bersab sudah pola. Berannya apa berannya? Berannya ni bersab aja. Terwujud. Beran ini mah engkau dah kaji lagi sendiri. Kalau mana bersab lagi baru tu, apa menyentuh sabda. Janganlah, bahan yang luar. Sebab dia kata lagi, nanti yang mereka kata suara dia. Boleh umat kata no. Dia ni kata suara boleh. Dan jadi orang malu, aduh, kata dia baru. Kalau lu jangan. Aduh, saya baru beri pelik pada. Aku, aduh buat ada, ini mah tu sebab buat apa? Ini buat ada, ini mah naga buat apa? Madura ni ya. Jangan ini dia ada berisal mubaga. Aduh benyuba. Aduh benyuba le, saudara ramai istimewa. Kami dah
ခေါင်းကကောက်ကတာဘုရားလက်ထက်ကဝေဘူးလာတောင်ဟာ၄ရက်တဲ့၄ရက်ဆင်းဟာကောက်ကကောနာကုံလက်ထက်က4ရက်တဲ့4ရက်ဆင်းဟာကတ္တဗဘုရားလက်ထက်ကြတော့ဘယ်ပြည့်တဲ့3ရက်တဲ့3ရက်ဆင်းဒီတောင်ကြီးကဘယ်နဲ့ကြောင့်လဲဆိုတော့လူရိုးတွေလူသားတွေဒါတွေကမျိုးသွားရင်းနေလားလူရိုးတွေလူသားတွေတိရစ္ဆာန်ဖြစ်တဲ့ရိုးတွေတိရစ္ဆာန်ဖြစ်တဲ့သားတွေကတောင်ကြီးမျိုးသွားသဘောကျလားဘလောက်သိခဲ့တယ်ဆိုတော့ပေါ်လားတောင်လေးဒါကြောင့်ဒီအသေးကိုဟောရခြင်းဒီဓမ္မတွေသတ်သိပြောရတာလည်းပြောတယ်မယ်ကိုယ်လည်းငန်းကပြည့်တယ်လည်းဆိုနေစကားဦးနဲ့ယုံနေဘူးလည်းငန်းအဲ့ဒါကိုယ်ကလည်းငန်းကအသင်ကြားဘူးဘုရားဆိုတာဒီကိစ္စပြောတယ်ကိုယ်ကကြရင်ခံအဲ့တော့ကိုယ်ကြရင်ခံရတာကိုဒီကြည့်လိုက်လို့ရှိရင်ဘုရားပြောတဲ့ဆိုရင်မတတ်ဘူးငါတို့ကအနန္တစိတ်စိုက်နေဆိုရခေါ်လာတာကဘုရားမလို့ခေါ်ပြီးလာတာနောက်ဆုံးတမိတ်ကြလို့ဆိုရင်ငါပြောတဲ့ဆိုရင်သိကျနေတာဝေငါစောက်ပြီးတော့ဆိုသိကျနေတာတောင်းပြောရင်ပြောရင်သူစိတ်တော့မှမဟုတ်ဘူးဒါလည်းမကလည်းဆိုတော့သူပြောနေတယ်နဲ့ဟုတ်တယ်အဲ့ဒါကိုယ်ကတည်ထားတဲ့ပုဂ္ဂိုလ်ဒါစိတ်တွေမရဘူးပေါ့ဟုတ်လားစမ်းကြောက်ဒါကြအဲ့ဒါမင်းတို့နေရင်ပြောရတယ်ကိုယ်မှာကိုယ်သိထားဖို့ဒီကလည်းလောက်ကြဒီကလည်းလောက်ကြဆိုတော့ဝေဒနာဖြစ်နေဝေဒနာလားသိကျင်နေသိတာဟမ်ဝိဇ္ဇာနဲ့ဝိဇ္ဇာကလည်းပြောအဲ့ဒါခန္ဓာကပြောတာဒီအမှန်ပြောလာတာကိုသူကတော့ဟောတာလေသူအမှန်နဲ့သိထားတဲ့ပုဂ္ဂိုလ်ကြတော့ပုဂ္ဂိုလ်ကသောကမှာဟောဆုံးရတာပြရတယ်ဒါကြောင့်ဘုရားသုံးနေတာကဖြင့်ဒီကတနာနဲ့ဉာဏ်ရောက်တာပေါ့ဒီကတနာဉာဏ်များလို့ဖြင့်ဘုရားလုံးတာအတန်နားလဲလားမဟုတ်ဘုရားကမဝင်ဘာလို့ထားရမလဲဆိုတော့ကိုယ်ခန္ဓာကအဆုံးကိုကောင်းကြည့်တာဒါသုံးကံကတည်းကလုံးနေတာဟုတ်ဖို့ကြည့်တာဟုတ်ကဲ့ဒါလေးကဟုတ်ဖို့ကြည့်တာမြတ်စွာဘုရားရဲ့မြတ်စွာဘုရားရဲ့ဟုတ်ဖို့ကြည့်တာဒုက္ခဒုက္ခတွေဒုက္ခတွေဒုက္ခကြည့်တာလေတခုခုကောင်းနေလို့လေရှင်ဦးနဲ့ဘုရားကအပေါင်းဆုံးကြောင့်မှားပြန်မလို့တော့မင်းလည်းပြန်ပြန်အသက်ဘလောက်ကြီးအနန္တမြောက်ပြတဲ့ပုဂ္ဂိုလ်ခဏပြောလို့ရှင်းအောင်ညာနဲ့ဘောဂနာနေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်မောင်းတယ်တော့ကျင်းပါလေတဲ့ဒါဖြင့်ဘုဒ္ဓလူသားလည်းဆိုလို့ရှိရင်အပေါင်းတဲ့ပေါ်မှာမှီပြီးကြတာနေပဲဆိုတော့ဘုရားဘာသာတော်ကဓမ္မတစ်ခုဒေလမှာဘာလို့ကောင်းနေလဲရှိလားဟုတ်တယ်ဟုတ်တယ်ဒေလမှာဘာလို့ကောင်းလဲဒေလဘာလို့ကောင်းလဲဒေလကြတယ်ဒီလိုဒေလဘာလို့ရေးမိုးတာမိုးတာကောင်းနေတယ်မိုးတာဒေလရောနဲ့အကောင်းနေတဲ့ကိုပြောတာလေဆိုတော့မလားဟောကောင်းကနာခန္ဓာရဲ့အင်းစုတာလေးဆိုတော့အဲ့ဒီကြတော့ကမျိုးလေးကိုဖြစ်စဉ်ဒါဖြစ်တာရင်ကမိစ္ဆာရေးဖြင့်ဒီလောက်ဆိုလို့ရှိရင်အမှန်ပြောလိုက်တယ်ဒီလောက်ဆိုရင်တောင်းပြီးဆုံးတာဒီလောက်ဆိုတောင်းပြီးပြောလိုက်ငါတို့တောင်းလို့ဆက်တန်ကြတယ်လက်ဆိုင်အခုကမင်းတို့ဆင်းရဲနေတာအမှန်ဒီသားစုဒီလိုမျိုးကြီးသိကြကြတာဆင်းဒီလောက်တွေကလာတော့ဒီခိုင်းနေတယ်မရှိတော့ဆိုတော့ကျက်လိုက်မယ်အဲ့ဒါကြတဲ့နေကြဖြစ်တယ်မဖြစ်မပေါ်နိုင်ဘူးဘယ်လိုလဲငါပြောလိုက်ကြတော့တာကဆက်ဆက်ပြီးပြည့်နေတယ်ဘယ်မှာဒီများကလည်းမဆုံးနိုင်သိကြကြနိုင်အောင်ဒီများကလည်းမဆုံးနိုင်မကြည့်ဘူးမင်းနဲ့ဟုတ်ပါ့မလားအဲ့ဒါမျိုးနဲ့ပုဂ္ဂိုလ်ကအဲ့ဒီပုဂ္ဂိုလ်ကအပေါင်းဆုံးဖြစ်မသွားဘူးလားအဲ့ဒီပေါင်းတဲ့မှာလမ်းဆုံးတော့ကိုဒီကနေ့ဒီလိုတွေကျင်းနေဖြစ်လာတော့ဒီပြောတာဖြစ်တယ်မိစ္ဆာကြီးတွေရှိပါဟမ်ဘယ်မှာလဲဒီပုဂ္ဂိုလ်မှာလည်းဆက်ဟမ်
ဆက်သွားပေါ်ရမှာကိုအကြောင်းမတွေ့ပါဘူးလားဒီနဲ့ဒါကိုတော့ပြောလိုက်တော့ဘယ်ကဘာဟုတ်သေးတယ်လို့ပြောတဲ့အခါကျတော့ဘယ်မှဘာဟုတ်ဘူးဒီကသုံးရတယ်ဒီလိုရင်းနေသူပြောတဲ့တန်ត្រဆရာတန်ត្រကိုယ်ပေါ်တဲ့တန်ត្រရှိကြတယ်ကတော့ဟုတ်ပါလားလို့ပြောတဲ့အခါကျတော့ကံကံရုပ်ကိုဟုတ်တယ်လို့ယူလိုက်ကြမယ်ဆိုရင်ကံကံရုပ်ပဲဆက်ဟုတ်လားဒီလိုဒါတွေကတော့ဆိုရနော်ဆိုရဘူးဆိုရတယ်ဟုတ်ကဲ့အပန်းတော့သိယူကြည့်ပါလားဘယ်တော့မှပန်းမှာဟောလို့ပြောဘယ်တော့မှပါပါနည်းနည်းပေါင်းတယ်ဘောရမလားနဲ့ပေါင်းတယ်ဘာလို့လဲပေါင်းတယ်နော်ဘာလို့လဲတော့ဒါတော့ဒီလိုမျိုးရတယ်ဘယ်လိုမှမဟုတ်ဘူးဘယ်လိုမှမဟုတ်ဘူးဒါတော့တာတာပဲဒါဘယ်လိုကြောင့်လဲလို့ပြောတယ်ပြောကြမောင်ကိုပဲရှင်းနေတယ်ဒါကပေါင်းတယ်လို့ပြောလို့ဆိုလို့ရှိရင်ဟုတ်တာမဟုတ်တာမဟုတ်တာကမင်းများပါလို့ဆိုအပန်းတော့ကံရမ်းမိတ်တော့ကောင်းသွားတယ်လို့နဲ့ကံရမ်းဘာသာမိတ်တဲ့ပေါင်းလို့ဆွဲသွားတယ်လို့နဲ့ဦးမြတ်ဗျာများအောင်းကြတယ်ကြားပါဘောကြလားဟောမယ်ဟုတ်ကဲ့ဒီလိုမျိုးကလည်းကတန်းများကိုတော်တော်ကြီးနေပဲရှိပါဦးတဲ့ကတန်းများကခက်ကြမ်းဆိုရင်ခက်ကြမ်းဖြစ်လာဟုတ်တယ်ပြောပြတယ်ဒီကြားပါမယ်ပြောပြတယ်ဒီလိုကြောင်းပါဒီလိုဆုံးပါပေါ့ဆံကိုမှန်တုကိုအသက်ရှင်နေတာတားတဲ့ဖြစ်နေရတယ်မရဘူးလားအလားတော့ဒီအမှန်မှန်လေးဖြစ်တယ်ဖြစ်လာဖြစ်တယ်အဘိဓမ္မာနဲ့လို့ဆိုဟမှန်နဲ့သင်လို့ရတယ်မသင်လို့ရတယ်ဒီလိုအင်းကဆံကြရတော့ဒါတော့ဆိုလို့ရှိရင်ဒီဆိုသင်ရတာအဟုတ်တာဆိုတော့အမှန်ဟုတ်တာဟုတ်တယ်ဒီလိုအမှန်ဟုတ်တာဟုတ်တယ်အမှန်ဟုတ်တာဟုတ်တယ်အမှန်ဟုတ်တာနော်မင်္ဂလာတကယ်မှန်ဖြစ်လို့လာတော့ပြောတဲ့အခါကျတော့ဒါတော့ကဝိမန်ဆိုတဲ့ဆုပ်ဖြစ်ဖြစ်ဖြစ်နေတယ်ဒီလိုကတော့ဘယ်တော့မှမရှင်းတော့တယ်တကယ်ကြဒါမရှင်းတော့တယ်ဆိုတော့တကယ်ကိုဖတ်ကြည့်လို့ရှိရင်ဒီနာဘုဒ္ဓနဲ့ပြတ်တယ်ဒီဘူးလားဒီနာဘုဒ္ဓနဲ့ပြောတဲ့မင်္ဂလာကမှန်တယ်မန္တဘောကဒီလိုပြောလို့ဆိုဟုတ်တယ်ဒီလိုဆိုရင်အဲဒီနေ့ရောင်းတဲ့စာပြီးဘယ်လိုဖြစ်နေသေးတယ်ပူရမလာဘူးဒါကျိုးရှိတယ်ဆိုပြီးကြတာမင်္ဂလာနဲ့တနေ့စားလို့ရှိရင်မင်္ဂလာတရားတော့လေမန္တတရားကိုပေါ့တရားလိုက်တာပြောပါတယ်ဘယ်တော့လို့ဒါဦးနဲ့မန္တတရားဘာလို့ပြောတရားမယ်ဟန်ဆိုရတဲ့ပြည်ဒါကြောင့်ဟန်ဆိုရတာဘယ်လိုလဲဆိုတာဒီကားလို့ဆိုရင်ဘယ်လိုမာယာဆိုတာကိုပြည့်ဖုံးတာဒါတော့မှာမလားနာငါမာနမို့ဘာလို့ရမှာဒါတော့ဟန်ကိုမန်တုကိုဆိုတော့ဒါနဲ့လို့ဆိုနေရာကြတယ်လို့ဒီလိုလို့ရှိရင်ဒီလက်တံလက်တံမယ်ဆိုတော့ဒီကဟောတယ်မလားဘူးဒီကလာဟိုမှာဆိုတော့နေဝင်တယ်အာရမှာဘယ်တော့ကောင်းလို့ဟိုကဒုက္ခကမကောင်းလို့လားကောင်းတယ်ဘောရဘုရားဘောရဟမှန်လိုက်တော့ဒုက္ခကိုဟမှန်လိုက်ဒီကလာရောင်းတယ်လို့ဒါပဲအနေကောင်းနေဟန်ကြလာဘူးဒီမှာပြန်ဟမှန်ဟာဖြစ်တယ်မလားဘူးမင်းရင်းနေအဲ့ဒါရင်းနေတဲ့အခါကျလို့ပြင်ရင်တရားတွေကတရားနဲ့တရားကိုပြင်ရင်အပေါင်းတင်ကြအောင်ဥနေရီသိကြီးရမယ်တရားဖြစ်တယ်ဖြစ်ဘူးဘာသာရင်ပတ်မှာကိုရအပေါင်းတင်ကောင်းလို့အပေါင်းတင်မှာကိုဒီဖို့ဒီတိုင်ရောက်ဒါကြအပေါင်းတင်ဒါမျိုးဘယ်မှမေးတယ်မရှိလို့ရှင်ဒီကတရားလာမယ်ပတ်ဒီတော့ကြောက်မှမရှိလို့ရှင်ဥနေကတရားလာမယ်ဘာမှဒီဖို့မရှိဘူးပေါ့ဒီပေါင်းတင်အင်းကြီးဒီကောတော့ရှိတော့ဘောတာအပန်းပန်းကြောင့်မိလာတယ်ဆိုတာကမှန်းတယ်သိမလားဟန်ကောမန်လို့ဆိုတော့တရားတော်လာတယ်ဆိုတော့သူခိုးကြရလားမရလားသူခိုးကြတယ်ဒီကောတော့ဆိုတာပန်းပန်းဟုတ်ဘူးလားဟုတ်တယ်သိမလားအဲ့ဒါဒီခေါ်တာနဲ့သူ့ဘာဖြစ်သွားဟန်ရဖြစ်တယ်ဟန်ကတော့ပြည့်တယ်ဘာကြဘယ်လိုလဲမာယာပဲမာယာကိုအထုတ်ပြပုံလားဟောတာ
Nó như này nó nhìn được. Cái việc của con này mình hiểu ra. Có quả ra. Đó là mang cái rồi cái đó nó có thu cái đấy. Cái đấy. Mà nó có là những cái việc cái này có chơi mà cái cái này. Cái đó là nó có đặt những cái này nó thu này. Cái nào cái đấy cũng được. Có quả. Đó là bạn nó ra là có rằng là có quả. Tôi nói là đã có một cái gì là người đó nó chỉ là người đó mà cô mới kết được đó là bây giờ trong cái này thì người ta là đi chơi đi trong đó mà vào cái quan đi chơi là cái rồi nha không là đó là người ta là ra khai ra rồi đi trong đó mà rồi thời gian chơi lâu tuổi thì bao giờ là đó ở đây bây giờ là một cái đó thì nó ra mà cho mà đã chơi ra hả số bà là không phải số bà là chơi được tiền là không cao bộ thì số bà là không được anh mà phải là cái bộ nó cái gì mà vậy chứ không phải số bà người ta mà là hắn mà người ta nó số bà là số bà là với mà đó vậy đó là tăng đối với bộ mà cô có lúc nó sẽ lại cái gì xem là tăng đối với bộ mà bao nhiêu cái mà Bây giờ là cái mà là cái gì kia đó là cái gì này rồi đó đó là bố lấy cái này rồi là cái nó phải là bây giờ cái này là không biết mà nó ra là anh nói này nó thì anh đi công ty bằng đến những cái bộ cô, cái đó là cái là những cái của mua hàng bán đều rồi mua hàng bán đều tu khổ ra này, cái bọn tu khổ ra, cái bọn anh là tu khổ ra, cái những cái mà bảo, cái đó như thế là, cái mà không biết là cái này là cái bộ tu, bao nhiêu bao nhiêu cái đó cái này đó, mà cái này tu con cái này mà cái này đi cái này không biết gì, không biết, rồi bây giờ là rồi đi cái đó rồi bây giờ thì người hôm mà hắn bằng cái bằng cái này làm cái nó không nó không tu khổ đấy, cái lúc mà chỉ cái lúc mà chỉ cái đó Nó ra đi theo cái này thì hậu quả đi theo cái này thì là mỗi đời đi theo cái này chỉ là được này cái này thay đổi nhanh nha rồi cái đó thì cái mà là không cái đó như cái gì này nghe được cái này cái này cái gì cái đó đưa rồi nha để lấy gì không ăn những cái gì thích gì mà lao ra đó là cái gì đó là cái mà đó là cái đó là người tự thân thể cái này ở chỗ đó là cái đó người ta nói là tu ba cái này là rồi anh người ta nói là mang người ta nói là cái gì vậy không này cái này là cái gì vậy mấy là cái gì vậy cái gì gì không hả vì ai mà đi hết rồi vì tham gia nó là không được sao vậy là đó mà hậu thì chuyện mà hậu thì vậy như là cái đó gì đó đó là cái gì bằng cái này là đúng không đó là cái này nhưng mà cái đó cái con cái này thì mà không sang tham bằng của con Tương đương hàng bằng đấy, bao rồi đấy, anh là cái mà, cái mà cái nào cái gì cũng gì rồi, cái này vâng đúng không? Cái này là cái nhà vâng thế này, bây giờ là cái là cũng đang nghe gì rồi, có gì cũng được không? Tôi nói gì cả, bây giờ như thế, riêng mình chỉ có làm cái gì Nói bóng đen cho đây là rất một sự kiện là bóng đen là rất một sự kiện rất sự kiện bóng đen là rất sự kiện có đi gọi là cho mà bảo là mất đi được thật
ပြီးတော့ကတည်းကဆိုလို့ရှိရင်လည်းဒုက္ခမရှိဘူးဘယ်နဲ့လဲမလို့တော့ကတည်းကဒုက္ခမင်းနဲ့မှားမလာဘူးလားဘောကြတယ်မလားအဲ့ဒါကတော့ကျက်ရတဲ့အမအပေါင်းရတဲ့ဘယ်နဲ့လဲဘယ်နဲ့ဖြစ်တာဟမ်ဘယ်နဲ့ဟုတ်တဲ့ဓမ္မနဲ့ပေါင်းလိုက်တာဘယ်နဲ့ဖြစ်ခါပါလေဆိုတော့ဘယ်နဲ့နေတော့ကမောင်ဖြစ်တယ်ဟုတ်ပါဘူးဘာလဲဖြစ်နေတာတော့ဘုံပါတာပဲအဲ့ဒါကိုအဲ့ဒီမပါအောင်ဆိုတော့ဘာကြောင့်ပါဖြစ်တယ်ဆိုတော့သိတာဖြစ်ကြတော့အားလည်းကပေါင်းတော့ပေါင်းရတယ်ဆိုတော့လူချင်းတော့ပေါင်းမှာအယူမလိုက်ဘူးဒီလိုဖားလာတယ်မဖားဘူးလားလူချင်းတော့ပေါင်းတယ်ဘယ်လိုလဲဆိုပြီးတော့ပေါင်းမှာပဲဆိုတော့အယူကြတာအယူကြတော့ပေါင်းမှာမပေါင်းဘူးဒီလိုမလားဘူးဒါဒီရမှုနာထားမှာကွာရမှုနာထားလို့ရှင်နှစ်ဖတ်လာသေးလားမှန်ပါဘူးသူကောင်းတယ်သူရဲ့နေကြတယ်သူကောင်းတယ်သူရဲ့နေကြတယ်သူလောဘကံနေကြတယ်ဆိုပြီးနှစ်ဖတ်လာတော့ဒါတော့ဒီလိုမျိုးပုံစံသူပေါင်းတဲ့အဓိပ္ပာယ်ကမရောက်ဘူးလားဒါကြောင့်မင်းတို့ကသင်္ကေတတစ်ခုမရှိလို့ရှိရင်သူများထည့်ပေးတာဆန်းဆန်းကြတယ်ဒိဋ္ဌိဖြစ်ဖြစ်သွားမယ်ဘုရားမင်းတော့ဘုရားမှာဒါကငရမနဲ့ပေးနေတာဗာပေးတယ်ဆိုတာကိုဒီလိုတော့ဘယ်လိုမပေးနဲ့ငါကဘယ်လောက်ဆက်တယ်ဘုရားရင်းကြီးရဒါကစိတ်ကဒါဆိုပြီးမယ်လေကိုမတရားချင်လို့ရင်တော့ကံကံကလည်းပြီးရောက်နေတယ်ကိုအတာမဟုတ်ဘူးလို့မြင်နေအောင်ဟုတ်လားအဲဆင်မရင်းကြီးလားအဲဟုတ်ပါဘူးဘယ်ကလာတော့ဒါကြောင့်ဘောင်းတဲ့လာရတယ်လို့ပြောရတယ်ဟောတာမပေါင်းနိုင်ဘူးဘောင်းတော့ပေါင်းမယ်ဘာလဲဆိုလို့ချင်းဘာသာစုံနဲ့တော့တိုင်းပြည်နေကြဘောင်းတော့ဘောင်းမှာသူစီဒီကုန်ချင်းဟင်းလေးရှင်လေးကုန်ချင်းဟင်းဆက်ကုန်မဲ့ဆိုပြီးတော့မသမန်စီဒီကုန်ချင်းမသမန်ဆက်ကုန်မဲ့ကြီးအောင်ပါပဲအကြောင်းရင်းလို့ချင်းဟင်ဒါမှမဟုတ်များတယ်လေသူသမီးနဲ့ပေါင်းမှာမသမန်ပေါင်းမှာသိချင်တယ်ပေါင်းမှာပဲပေါင်းမပေါင်းရတယ်ကိုကသူတို့နဲ့ပေါင်းတဲ့မိတ်ဆွေတွေဖြစ်တတ်တယ်ဆိုတာလေးညာနဲ့သိထားတဲ့အခါကျတော့ဟုတ်သူတို့ပေါင်းမှာအယူမပေါင်းဘူးမရဘူးလားဘယ်လိုလဲသူတို့မှာတော့ယူပါဆောက်ရတဲ့ပုဂ္ဂိုလ်ချင်းပုံပြီးသူတို့ကဟုတ်တယ်ဘာမှမကြောက်ဘူးအဲ့ဒါကိုဒါရတဲ့လူကိုယ်ကြီးသိတယ်လေဒါလည်းနှောက်ပြီးတော့ပေါ့ဒါလည်းနဲ့ပတ်သက်ပြီးဆရာမင်းကိုသိတယ်အဲ့ဒီမှာကဲကိုဉာဏ်ဆုံးပါလို့ချင်းသူဒါရတဲ့လူကိုယ်တိုင်နဲ့ပဲသူကလည်းတော့မလဲလို့အဲ့ဒါယူဆက်ဆွဲနဲ့ပတ်သက်ပြီးတော့ဟုတ်လားဒါကြောင့်မို့ခရစ်ယာန်တွေပြောရမငွေတွေကနည်းလိုက်မှာပေါ့ခက်ရှင်းပြဒီလိုကြီးရတယ်ကိုယ်ပါတာရှိကြတယ်အဲ့ဒီရှိရတာတွေကိုကိုကအားဒိဋ္ဌာပေါင်းတဲ့ပတ်သက်ပြီးသူကပေါင်းတယ်သူကလည်းကြောင်းတာနဲ့ဘုံမမိတ်ဆွေကြီးပြရမယ်ဆိုတော့ဘောရဏဆံနဲ့ဘယ်နည်းကကောင်းပြီးဆက်နေမှာမဟုတ်ဘူးဆက်နေမှာအဲ့ဒါမင်းကစဉ်းစားမယ်ဒိဋ္ဌာပေါင်းတာရှားသူမလိုက်တာရောမလိုက်တာတခြားအဲ့ဒါကဆင်းရဲဒီအမှုမှနာမထားလို့ဒီကနေ့ငေါ့လာဒီကနေ့ဟုတ်ကဲ့ဒီကနေ့ဘယ်လိုတဲ့ပုဂ္ဂိုလ်တွေကြားလာတဲ့အခါကျလို့ရှိရင်တောင်းလို့တယ်ဆိုလို့ရှိရင်သူ့ယူကြတဲ့ပုဂ္ဂိုလ်တွေဝေဒန်းကပါလေရဲ့ဘောရသူတွေဆိုတဲ့အခါကျတော့ဆရာပါကြတဲ့လေရင်းဆိုတာတော့မရှိဘူးလားရှိတယ်အဲ့ဒါလည်းကျတော့ခဏဒီစိတ်တဉာဏ်ပါလေအပါတော့သူကတောင်းနေတဲ့ပေါင်းသူဖြစ်ခြင်းလို့ဖြစ်မယ်ဆိုတော့သူ့ကြတဲ့သင်္ဘောကြီးကတော့မလိုပါဘူး။ဒီကနေ့ပေါင်းနေတယ်ဒီကနေ့ပတ်တော့တယ်လေရင်းတွေပဲ။အမှန်ကပေါင်းနော်။အဲဒီကပေါင်းသူဖြစ်တယ်။ဒီမှာသင်္ဘောကတော့ဘာလဲ။သူရတာတွေပါလေ။အဲ့ဒါနဲ့ဒါနုညာလုံးပေါ့။ကြောင်ဆိုတော့ဒါနုညာလုံးကိုသင်နိုင်တယ်။အဲ့ဒါဘာလို့ဒါနုညာလုံးဖြစ်နေလဲ။ဒီကညာကိုရှားထားတယ်။ဒီလိုဒီအပေါင်းဆုံးကြောင့်မိစ္ဆာကြီးဖြစ်တတ်တယ်ဆိုတဲ့တုံးနာမကြားဘူးတဲ့လူကြတယ်။မဟုတ်ဘူးများလို့ကြောင်းလား။အဲ့ဒါကမှပြန်ဒီစိတ်တဲ့ရှင်ဝင်ကမရှိတဲ့အခါကျတော့ဘုရားဆက်ပြီးဆိုစိတ်သားလည်း90ဆံပါ50ကားလည်းပြိတ္တရှင်ရှင်ဆံပါပဲသူ့မှာဘာမှမပါဘူး
ပါလေလားဘောကြရလားဆိုဘာကြောင့်ဘာဖြစ်တာဟောတာလဲဥပ္ပါဒိနေဘာမှမမိစ္ဆာရိရှိဖြစ်တာဆိုတော့ဆိုတော့လောကကြီးထဲမှာဖြင့်အမှန်တရားမိစ္ဆာရိရှိပဲမိစ္ဆာရိရှိကြောင်းဖြင့်အလုံးများဆုံးသောကြောင်းပဲလို့မောင်းနေဆိုပါမဆိုနိုင်ဘူးအပေါင်းနဲ့လေဘောင်းတဲ့ညပြမိစ္ဆာရိကတောင်းကြလို့လုံးတော့မင်းရုပ်ကြီးဖြစ်သွားသေးတယ်ဘောင်းတဲ့ညပေါ့ဒီဘောင်းတော့ဆက်တော့အဲ့ဒီတိုင်တော့တွေ့ပြီဒါကြတော့ဒါကြီးငရောမိစ္ဆာရိရှိပေါ့မိစ္ဆာရိပြတ်တာကွာဒါမှမိစ္ဆာရိရှိပေါ့မှာဘာသာမရှိမိစ္ဆာရိရှိဆန့်ကောင်းတယ်ငရောမကောင်းရတယ်မကောင်းပေါ်လာသေးတော့ဘာဒုက္ခလဲသုံးကြဘာလို့ပါဆက်နေသာခရီးတော်ဘုရားတော့ဆုံးရတယ်ဆက်ဟုတ်လားခရီးတော်ဘုရားတော့ငွေနဲ့အမဲကနေအမဲကမထပ်တော့တော့ဆက်ရရသေးလားဟုတ်လားမင်းမအဲ့ဒါကြောင့်ဘုရားဆိုဖြစ်လို့မရဘူးမိစ္ဆာရိလည်းမရဘာကြရလားဟုတ်တယ်ဘယ်နဲ့လဲပေါင်းတဲ့ဒီနေ့ရေးကြည့်ကြပေါ်လို့လားဒီလိုပြဘယ်ကမှငါမှမရှိဘူးဟုတ်လားဘယ်ကမှလည်းသူပြောတယ်ဘုန်းကြီးပြောတယ်ရှားလို့မတွေ့ဘူးဟုတ်လားမပြောနော်နဲ့သူမွေးတွေကသုံးနေတာလည်းမိစ္ဆာရိခတ်နေတာပဲတင်တော့နေရတာဟုတ်လားညမောင်းဟုတ်လားညမောင်းနိုင်ဘယ်လိုအဲ့ဒီတိုင်းဘယ်လိုဟုတ်တယ်နော်ဟုတ်တယ်ဆိုတော့မခေါ်ရဘူးခါတိုင်းဒိဋ္ဌိလုံးတယ်လို့အဲ့ဒါဘုရားကျောင်းမှာတော့သင်္ချင်ရမယ်ကွာသင်္ချင်ရမယ်အဲ့ဒီမမရမယ်ကတမန်တော်တာဒီမှန်တယ်ဟုတ်ကဲ့မရှိတယ်အဲဒီဘယ်တော့ကြာရမှန်းတော့ဆက်ရမယ်တော့တာထားရပါဘူးဘယ်တော့မှတော့ကျင်းဒါပဲကရမ်းလို့ရမ်းနဲ့သိတယ်လို့သိနေတယ်သိနေတယ်ဒီလိုသင်ရတယ်ကြံသေးတယ်။ဆက်တယ်။ဟမ်။ဘယ်လိုလဲသင်တော့ပြောတာလေ။ဟုတ်ကဲ့။အဲဒီပြန်ရနိုင်တာလေ။သင်မလို့။နည်းနည်းတော့ပေါင်းတယ်ဆိုတာကိုယ်ဉာဏ်ချင်းချင်းရှိရင်သူ့ကိုပြန်ပြောနိုင်တယ်။ငါဟုတ်တယ်။ငါမဟုတ်ဘူး။သိနေတယ်နေနေဘူးဆိုတာ။သိတယ်နေနေမို့။ဟုတ်တယ်ငါလည်းမတွေ့ဘူးဆိုလို့ရှိရင်သူပြောတာဒါလည်းဆန်းဆန်းလေးဖြစ်မှာလေဖြစ်တယ်ဆန်းဆန်းလေးကလည်းမအောင်ဘူးဒိဋ္ဌာလည်းဟုတ်တယ်ဒါပေမဲ့မနဲ့သင်္ကေတကိုသိရေးကြည့်တာဟုတ်တယ်ဒါရင်သင်္ကေတကဘုရားရိယရဲ့ဘုရားဖြစ်တယ်အားရကြည့်ပေါင်းနေတယ်သင်္ကေတပါတယ်ကြည့်ပေါင်းမယ်ဆိုရတဲ့ပေါင်းမယ်အင်းပေါင်းဟုတ်လားမိတ်ဆွေဖြစ်နေတာပေါင်းမယ်အင်းပေါင်းဘူးသူကပြိဿံနာမယ်ဟင်းကြီးဖြစ်နေမယ်ဒါလို့ရှိရင်သူကရုပ်တက်ကတော့ကောင်းပါပဲဒီလိုကျင်းရတယ်မကောင်းနိုင်ဘူးမရောနိုင်ဘူးဒီကြောင့်ပါဒါကသူကဖြစ်တဲ့ပုံသိချမ်းမှာမကောင်းဘူးပြောတာသူကဖြစ်တဲ့ပုံမသိလို့ကျင်းတာကောင်းပါရဲ့ဘယ်နည်းကျင်းလို့ဆင်ရပါ့မလားဘောပါလားဒါပြန်ဒီနေ့တရားမှမနဲ့ရုပ်မြရောပေါ့အကယ်အပေါင်းတော့ကြာမိစ္ဆာရိဖြစ်မယ်ဆိုလို့ရှိရင်မနဲ့ဒီဒုက္ခတွေတော့အပေါင်းတဲ့ဒီမိစ္ဆာရိဖြစ်နေတယ်အပေါင်းတဲ့လည်းအားကြီးတဲ့အကြောင်းပဲလို့ဆုံးဖြတ်တယ်ဟုတ်ကြအဲ့ဒါမှတပန်းဆိုရင်ဥပနိဒေလို့ပြောတယ်အားကြီးတဲ့အကြောင်းဖြစ်ပြီးမိစ္ဆာရိဖြစ်ပြီးဟုတ်ကြဥပနိဒေလို့ဆိုအားကြီးတဲ့အကြောင်းဆိုတော့ဘာပမိတ်တာကဒီဖြစ်ဖြစ်အားကြီးတဲ့အကြောင်းလို့ဆိုဟုတ်ကဲ့အဲ့တော့ဘာလို့ရမလဲဆိုတော့ဒီကြောင့်ကြောင့်ဒီကျဖြစ်တာဆိုတော့သူ့ဒီကံဟုတ်ဘူးလုစ္စာကိုဒီဘာလို့ရတော့မလို့ဘူးဟုတ်ကဲ့ဒီဘာမရမလို့ဘူးတမ္မာရည်တော့မယ်ဆံစင်တယ်လည်းကိုဘုရားဘာသာလည်းဖြစ်တယ်ကိုယ်ဤနဲ့ကိုယ်ပဲဒီတမ္မာကိုယူမယ်ဒီတန်ကြီးကမယူဘူးဆိုလို့ရှိရင်တမ္မာကိုယူတယ်မရအဲ့ဒီလိုနဲ့ဗဒန်းကတော့ဒီသောကိုတုံးပြီးကြတာဒီလိုလေးပဲယူရမှာဓမ္မကိုတုံးမယ်
ကုသိုလ်ကံနဲ့ကုသိုလ်ကျိုးပေးတယ်အကုသိုလ်ကံနဲ့အကုသိုလ်ကျိုးပေးတယ်ဆိုတော့ဒီလိုကျိုးပေးရတာအဲ့ဒါကဒီအာယုရကြောင့်နဲ့ကလျာဏမိတ်တဲ့ပါပမိတ်တာကနေပြီးသူပါရောအကျိုးပေးလိုက်တာကိုဆိုတော့ဥပနိဒေအာယုရကြောင့်ဖြစ်တဲ့ဒီလိုကိုပြီးသွားသက်ခံရတဲ့ယူသွားတယ်အဲ့ဒါအာယုရကြောင့်အဲ့ဒါကာမနာမယ်လို့ဥပနိဒေယူတယ်ကာမနာလည်းလည်းချင်းအဲ့ဒါနှစ်ခုမှတ်တာဒီဥပနိဒေပြင်နေလို့ချင်းပါဘူးငါကာမယူမှပါပဲဆိုတော့နှစ်ခုသိထားလို့ကာမနာဥပနိဒေဆွဲပြီးထားတယ်ဆွဲမလို့ချင်းဒီဟောရမဥပနိဒေလည်းယူသွားမှာကျင်းမလားဒီကမှတ်တာပြရကြတော့မကောင်းဘူးပြောနေကြလားအဲ့ဒီနာလူကောင်းရတယ်အဲ့ဒီကောင်းတယ်လို့ပြောတာအကြကောင်းဟုတ်တယ်ဘုံထောက်ခံထောက်ခံလို့လားသူတို့ညတွေတော့တကယ်ပြည့်ပြနေတာဟုတ်အကျိုးကြီးလို့သိကြတာပါပဲမဟုတ်တာဒါကြီးတော့နာတော့မစိုးရတယ်အချိန်ပြည့်ပြီးတော့မှပြောတယ်ဒါကဒီသင်္ခါနေတယ်ဟုတ်လားအချိန်ပြည့်တော့ပါမှာဆိုတော့ဘယ်လိုတက်ကြရအောင်အဲ့ဒါဘာလို့လဲဒါပဲပုံရှိဟုတ်တယ်ပဲလက်တော့လည်းလက်တော့ကမခံနဲ့ဒီဆိုကျေသေးလာတော့မလို့လက်တော့လို့ရှိရင်ကျေသေးလာမလို့ဒီပြင်ပါရှိသေးတယ်မောင်းမယ်ဘာလို့မလို့လက်တော့လာဟုတ်တယ်နော်လို့ဆိုလို့ရှိရင်တော့မလို့ပြောတာမဟုတ်ဘူးဟုတ်တယ်နော်ဆိုလို့ရှိရင်နောက်သားလာလို့ရှိရင်မလုပ်ဘူးဟုတ်တယ်ဘုက္ကပြန်နဲ့တော့ဟုတ်ကြတော့ဟုတ်တယ်နော်ဆိုရင်ခင်ဗျားတို့သွားတာလို့မခေါ်နဲ့တော့မလို့လားနောက်ဆုံးမလို့လားအဲ့ဒါကိုဘယ်သွားတာများတော့ဟမ်နောက်ထုတ်တယ်များတယ်ဟုတ်တယ်နော်ဆိုဒီတိုင်းညုံနေတာတော့တော်ပြီဟုတ်တယ်ကြရလားဟုတ်တယ်ကြပြီဆိုလို့ရှိရင်မလို့ရှင်တယ်လားခင်ဗျားတို့မလို့ရှင်လို့ရှိရင်လည်းဟိုဒိဋ္ဌိမဖြစ်ရဝိတ္တတရှိဝိတ္တတမျိုးရှိဆောင်းမျိုးပဲရှိဆောင်းမျိုးရှိလိုက်လို့ရှိရင်ဒိဋ္ဌိဆောင်းမျိုးကုန်တယ်